Te voy a poner más buen sábado, ¿no? ¿Qué sábado limpiaba a Vilo, Salome, piarome, piarome, salome. Tongaba un mole, mole, tongaba un mole. Cuchilla sabichilla, balomelo. Pero vamos a usar la mesa callada, antes de entrar con cruz y se calle tu vale. ¿Qué blue ha venido? ¿Qué va bien, no? Un mole ha pillado. Yo soy un loyo, ก็ไปว่าทุนนี้ซื้อน่ะเนี่ยก็ทุนนี้จะเจ๊ลงเปี่ยวเลยนะครับเปี่ยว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 เ
တရားတော်ကျွန်တော်တို့အင်္ဂလန်ခေါ်ရတဲ့တိုင်ဖြစ်ပါတယ်လာပါငလာပါအဲဆရာလာပါအာစတိအဲဆရာလိုက်ဆရာလေးအဲဆရာလိုက်ဆရာလေးပြည့်နေလေဝေယံမို့ဒုသာရကကြီးဟုတ်ကဲ့ပါဒုသာရပြင်ညာပြီနော်ဟုတ်ကဲ့ပါအဲဆရာဒုသာရမကြီးပြင်ပါတယ်ဒုသာရပဲဒုသာရပဲဒါကတူပါတော့အဲတဲဝဲပြီးတော့ဆက်ပွဲလည်းဖြစ်ဖို့ရှိပါတယ်။အဲဝင်နေရမယ်ကကြည်ဟုတ်ပါတယ်။ရတူအောင်ဇာဖလိုမြောင်းမြောင်း။ဘာပဲဒီဘာရော။အဆင်ရှိနေ။ဝဲဟုအာသမတော့ထည့်ရတယ်။ဒီပြောင်းနေ၄တောင်း၄တောင်းပဲရမယ်။ Yes yes နော်။နောက်တူလား။နောက်တူ။ရပြီ။ Okay ပါ bro ။ကျွန်တော်တို့လည်းဒီဥပြောင်းရေဟုတ်ကဲ့ပါ။ဒီနေ့ကောင်းလို့ကဟုတ်ကဲ့ပါ။မြောက်ဦးဆိုပြီးရတယ်လေ။ဟုတ်ကဲ့ပါဒေါ်ကြီးကြီးအာသတိကြည်ပါလေပြည်တွေကတော့ဘယ်မစားသေးဘူးလားစောစောဝင်စောက်အောင်မယ်ခဏလေးစောက်ပါတွေးဖို့လေးချင်းငန်းလေးပါမမီးရလေးလေးလုံးနေတော့ပါနော်အေးတည်တယ်နော်ပလင်းတွေ့တာငါတို့တွေ့တာအဲ့နောက်တော့မဖြစ်နော်ဟုတ်ပါရဲ့နော်နော်လွှင့်ပါရဲ့နော်အာဖန်ပါပါဖန်ပါပါနော်ဖန်နဲ့တထုံအဆက်ပါပါဒါဖန်မျိုးနဲ့ဘင်းကြီးတော်ကူရှိမှာဘင်းကြီးဘင်းကြီးကူရှိမှာပါဘင်းကြီးတော်ကူကြီးပြုံးတယ်လေဘင်းကြီးကူတော့ဘင်းကြီးကူတော့ဒီစလိုကမရောက်သေးဘူးနော်တို့တို့ကဒီဘက်ကလာဖို့အတွက်ဗီဇာခက်ခဲလေးဖြစ်နေတယ်နော်လင်ခွဲနဲ့ပြန်လှည့်နေတယ်မင်္ဂလာပါဂျော်နီဝါကချောင်းဆရာတင်းအောင်ရသေးတာတဲ့
จ้องเสียมามาขนาดลูกจ้องเสียยะเลยตุ๊สิพ้งซะลูกยะเนาะเมเมกัจจีจี้บลูป๊อกตัวเยจี้อ่ะ18บาครับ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 ကကြီးဘက်က18လေးပေါင်းနေတာပါနော်ဟုတ်ကဲ့ပါနံပါတ်လေးခေါ်ပြီပါဟုတ်ကဲ့ပါအားလုံးပဲနော်ပြည့်ကြပါဘာဖြစ်ပါလဲပြည့်ကြပါလားပြည့်ပြီယူနံပါတ်ပြောပါဘုန်းကြီးတော်မှာကိုကြီးအားဖြင့်ပြန်မှာတော့တို့တရေကြီးကြီးမဲ့ကျောင်းဆရာရှိမဲ့နောက်ပြီးတော့ဟွာလို့ရှိမဲ့ဗျအားလုံးပဲညီပြီပါကျောင်းဆရာရှက်တယ်မတက်ရဖယ်ပြီပါခိုင်ပြီပါဆရာကြီးခိုင်ပြီပါဆရာကြီးဖုန်းကြီးကမင်္ဂလာဆက်တက်ကြောက်ရွံ့နေတယ်ဟုတ်ပါရဲ့ဘိုးတော်ပါနော်မင်္ဂလာပါနေမင်းဟောကကျွန်ူရဲ့နောက်မှာမြင်ရတော့ကျောင်းသားလေးတွေ့ရဗျကလေးလေးတို့ပေါ်ရင်တို့ပွဲဆောက်ပါဗျာနော်ပွဲဆောက်ပြီဒီအဘိနေမှာလည်းတော့ပါလားဆက်ပါလေဟောဆီလူပါဗျာကျွန်တော်ကျွန်တော်ဗျာတော်ရင်ခေါ်ပါဘူးပွဲဆောက်ပါဗျာကျွန်တော်ဆောက်ပါဗျာနော် Dead over ဆက်ပြရစီပါဗျာကဲကျေးဇူးပါဟေးဝေးပါလေဗျာဝေးပါလေဟောခေါ်ပါဟေးဟေးဝေးရဲ့ဒေလိုင်းဝေးရတော့ဝစီလာတော့တမတ်စတင်ရရှိသွားပြီလားနော်ဟုတ်လားဘာလို့မောင်းနေတဲ့ကိုရဟုတ်ကဲ့ညီနော်မောင်းလာတော့ပြည်နေအားရှိပါတယ်အစီပြေတဲ့ပြည်လေးကဝင်ကြည့်ပြီးပါလားမောင်းလာမိုးအုပ်သွားလို့ပါဗျာလိုက်တင်ကြအောင်ပါဗျာလေးလေးဝေးစားပြီးကျွန်တော်ဖမ်းလိုက်ပါဗျာပါရဲ့ဘောမာဘောမာဆက်ပြီးစားပေးရပါမယ်နော်ဒီစိတော့သူဟေးဟုတ်ပါတယ်ကြက်ကင်းကလေးနိုင်ပါဘောမာဗျာဘုရားဟုတ်ကဲ့ပါဒီပါအခုခတ်နေရဘူးဟေးဘောမာဘောမာပါဘာသာရယ်တရားမြောင်းကြည့်ဖို့မောင်းရယ်အေးလုံးကဘာသာတည်တဲ့ဆာဘေးတော့ဒီလမ်းလေးကိုကောင်းလဲဆိုတော့ရင်းကုန်ကြောက်မှာဘာသာဘေးချိန်မှာအမှတ် 1 2 3ပါ
နေနဲ့မှောင်တဲ့အတွက်အားလုံးအားနာပါတယ်နော်ဒီမှာလိုက်တင်ရဲ့အခြေအနေမကောင်းလို့လိုက်တင်ရတက်လိုက်ကြလိုက်နေပူလိုက်မိုးအုပ်လိုက်ဖြစ်နေမှာပါနော်အားလုံးပဲတင်းကြီးခံပြီးကြည့်ပြီးတော့အစင်ပြေတဲ့ပြေတွေကကြည့်လို့ရပိတ်ပေါင်းတော်လွတ်မိနေနော်ရပြီပါ2-4
不堵啊喏。不堵啊呀。堵不啊。好的呀，你也没在那个。十度啊，喏。没十度啊，表。十七，十。没有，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 
不过今年过五年了，他不干了。有没有？三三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 
ဝဲကတောင်းလာတော့ပထမဘွဲဟုတ်ပါတယ်ဗျာနော်ဒါပထမဘွဲပါစားဘက်ကလူနည်းနေတယ်ဟောတယ်ဟုတ်ကဲ့ပါဒီကောင်းပါရနော်မှတ်72ပါဗျာ2ပါကပလူနှမဘောစီလာ9နှမပါဗျာနာသုံးလေးထုတ်ပြန်လန်းသားလေးရာဟောမှာတော့မှာလေဟောမှာတော့မှာဟောဘယ်ဒီဆဲမှာဟောနေကောင်းတယ်2ဆဲမှာဗျ2ဆဲမှာစားပြီးချိန်ပါဗျာဘော်ကြီးကတို့လိုက်တဲ့စားပြီးကိုကတိရနေပြီးတော့ဒီနေ့ဖန်သွားပြီးတော့ဟုတ်တယ်လို့မှန်တော့တလူပြတ်တက်ပြသွားတော့ဟောမှာဗျာဟုတ်ကဲ့ပါအပေးပါကိုခြိုက်တဲ့ကစားသမားကိုကိုအပေးပါလေနော်အမှတ်27မှာအကြတဲ့တန်းတော့မကြောက်ဘူးဗျာဘယ်လိုင်းလုံးပြချင်တာလဲဘယ်လိုင်းပဲတို့တော့နော်ဟဲ့ဘာလို့ဒီကောင်နဲ့တိုက်ပြီးတော့အမှတ်ကောင်းတဲ့ကြီးကချော်ရင်းနေတာကတော့တိုက်ကြတာစားပေးချိန်မှာ72ဒေါ်စီလာ9မှတ်72ပါအဲ့ဒီကတော့ကျွန်တော်ကဟိုအရင်ကတည်းကအော်ဂျီနယ်ဝါတယ်။ဒီလိုမျိုးဘယ်လိုလဲ။အားပါ။ဆက်ပါ။ဘာလဲ။အားပါ။လေ။ဆက်ရှိတယ်မဟုတ်ဘူး။ဟုတ်ပါရဲ့ဗျာ။ဆက်ပါ။အားပါ။ပေါ့ပါရဲ့။ဒီချိန်လိုက်ရ။အားပါ။ဒီချိန်ကစပြီးတော့ကျွန်တော်အတိုင်းနဲ့ရှင်းတော့အေးဒီပြောရအောင်နော်။ဒီချိန်လိုက်တာ။ဘယ်လိုလုပ်ပေးလို့မပေါ်ပါဘူး။အဲ့ဒီကူးနဲ့ပြန်နေတာလေ။နောက်တော့6မှတ်ပြက်လို့တော့ဘောစီလာဖြတ်ထားနိုင်တယ်လား။ဘယ်လိုအခြေအနေလဲ။အမှတ်8ပါဘောစီလာစားပြီးဖြစ်ပါတယ်ဗဘောကွာအခုချင်းတော့တမထိုက်လာရဲ့အမှ9ပါဘောကဒီဒီလာပါဘောကဒီဒီဟိုနေဝါတန်ချောက်လိုက်ပါတော့လေမာဒီစိုးရဲ့ကားမှဒီထဲရောက်လာတော့နော်ဘာကတော့ဒီနံပါတ်လောက်ကြီးကိုတော့ဘောစီလာဖြတ်ထားနိုင်ရဲ့ဗျ9ပါနော်ပထမပွဲမှာတော့ဘောစီလာလက်ရှိဘာကတော့ပေါ်မှာတဘလူကနှစ်မှတ်ပါဗျာနော်92ပါဟုတ်ကဲ့ကိုချိုက်တဲ့ကစားသမားဂေါ်စီလာတဘလူချိုက်တဲ့ကစားသမားအပြေးလို့ရအောင်နော်ဟုတ်ကဲ့ပါမောင်ဆုဆုဟုတ်ကဲ့ပါ92ပါဂေါ်စီလာစားပြီးပါတဘလူဆွေးရပေါ်တော့ပေါ်ပါလာပြီဟေးဟုတ်ပြန်ပြီเอเซ่บาเล่บาเล่โหลยัดเยบาเล่บาเล่บาเล่โหลดาโหลดาเนสเซ่เนาะเวดาโหลดาโหลดาโหลดาคุณอยากอยู่นะอยากอยู่นะครับโหลดาซาบิเดียวเกะแลนนี่เว้ยเนาะยัดกว่าเฮ้Hey! Hey! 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 Hey!
Let's go.
ya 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 ကြည့်ရတော့ကြည့်ရနော်ရင်းသားဒီမှာပါရစားပါဟုတ်တယ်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 ဟုတ်တ
都没吧。Hãy subscribe cho kênh Ghiền Mì Gõ Để không bỏ lỡ những video hấp dẫn